အားလုံးမင်္ဂလာပါ UK မတ်တီရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ကမ္ဘာဖလားပြိုင်ပွဲကြီးကควอเตอร์ไฟနယ်ပွဲစဉ်တွေအားလုံးပြီးဆုံးသွားပါပြီควอเตอร์ไฟနယ်ပွဲစဉ်တွေပြီးဆုံးသွားတဲ့အချိန်မှာလက်ရှိချန်ပီယံပြင်သစ်အာဖရိကတိုက်ကနေပထမဆုံးဂျိမ်းစီမီဖိုင်နယ်တက်ခွင့်ရတဲ့မော်ရိုကိုနာမည်ကြီးအာဂျင်တီးနာ
Ronaldo Tiaupuebima, Ujubi Totuagare, Cristiano Ronaldo, Dotto at the Tonsa Connexue, Nasogaba Plapia Weba, be that the same council of Pitti Chinimu Tipiagro, Ronaldo Suazo Ninja Sanga, Bipia Wega, Tokia, and Pitti, Portuguese, they do the other things of Pitti Pepine. Quelegama Bruno Fernandes ka Portugina Morocco pwae ma FIFA ga Argentina dialogue ri ko cha tha pi ge de a paw ko waiver pit tin lai pi do ba chao cha pi ge de soa long wa na mle ge bu so pi do FIFA ye lou pon ko waiver pit tin mu de mya soa pi lo khe ba de Portugie atein ko anai ya ge de Morocco ga ro Africa tamai tu a prathama so matan ba kaba phla pyai pwae tamai ta chao ba semi final ko tat khwin ya de prathama so Africa atein phit matan win ge de lo Morocco ha thuru tamai ma le Africa tu a matan paw mya soa Yige Budaba, Kabakla Tabai Mapatamazo, Mayabude Athen, Kabakla Yabu Mapatamazo, Africa to a show to Yabude Athene, Kabakla Tabai Mapatamazo, Semifine Yabude Africa Athen, Madame Winger Ale Pite, Nemejo Superstar Leo Masigale, Netherlands Weba, Goodwin Nigabi Padi Mupilo Kede, I Twingo Ga, Messi to a Kabakla Yabu, yes, say Gumia Twingo Ba, the car Pandimu Male Kunajati Pilo Kebido. Kanu exam aji Maradona ye kaba phala amya so phan di de tamai de shao matan wo mi bo de chein mae lo lo ba Gabriel Batistuta ye twingo sanji phit de se go go le like mi ka da le phit de Messi twat do Manuel Tamas pa ya shi ka de atwa kaba phala tamai ma to u che a kaung so su ya de amya so kaza ma a phi go chein ne matan win ka da le phit de Brazil ka le ma tin mat be ne Croatia ko shong twa ke api ma Neymar ga kaza ma bwa ana yu mla ma te ja bu lo su lai ba de 89 ကိုအထိဘရာဇီးအတွက်ကိုသွင်းခဲ့ပြီးဖယ်လီနဲ့စန်ဂျေတူညီခဲ့တဲ့နေမာတို့ဘရာဇီးအသင်းကအဲ့ပနတီဆုံးဖြတ်မှာရှုံးနိုင်ခဲ့ပြီးနောက်နေမာကမ္ဘာဖလားပြိုင်ပွဲကိုနောက်တစ်ချိန်ပါဖို့တေးကြတယ်မတေးကြဘူးကကမ္ဘာဖလားပြိုင်ပွဲပြီးသူ့အနေနဲ့အချိန်ယူဆုံးဖြတ်သွားမယ်လို့ဆိုတဲ့ဒါပေမဲ့ဘရာဇီးအသင်းရဲ့အသက်39နှစ်အရွယ်ဝါရင်နောက်ခံလူဒန်နီအာဗက်စ်ကတော့သူ့အတွက်ကမ္ဘာဖလားပြိုင်ပွဲဟာလုံးဝပြီးဆုံးသွားခဲ့ပြီးတော့ကမ္ဘာဖလားပြိုင်ပွဲနဲ့ဘရာဇီးလက်ရွေးစင်ကစားပါပွားအနာယူလိုက်ပြီလို့သူကဆိုခဲ့တယ်ဒါပေမဲ့ဘရာဇီးကနေမာကိုလိုအပ်သလိုနေမာရဲ့အသက်အရွယ်ကြောင့်နေမာကိုဘရာဇီးအသင်းမဖြစ်မနေ2026မှာပြန်လည်ခေါ်ယူဖို့နဲ့သူဆက်ကစားဖို့မျှော်လင့်ထားတယ်လို့လည်းဆိုထားတယ်ဘရာဇီးအသင်းကခရီးရှားကိုရှုံးခဲ့ပြီးတဲ့နောက်နီးပြထက်ထီးလဲယာတုကနှုတ်ထွက်သွားတယ်ဘရာဇီးအသင်းကို2019ကိုပါမတိုင်မီမှာဂိုင်တွေ့ခဲ့ပြီးနောက်ကိုပါအမေရိကချန်ပီယံတစ်ချိန်ဒုတိယတစ်ချိန်နဲ့ကမ္ဘာဖလားပြိုင်ပွဲမှာควอเตอร์ไฟนอลကထွက်ခဲ့တဲ့အတွက်သူလဲယာတုကနှုတ်ထွက်သွားခဲ့တယ်လည်းဖြစ်တယ်အင်္ဂလန်အသင်းကလည်းကမ္ဘာဖလားပြိုင်ပွဲရဲ့ quarter final မှာပြင်သစ်ကိုနှစ်ကိုယ်တစ်ခုနဲ့ရှုံးသွားတဲ့ hurricane ရဲ့နောက်ကျ penalty လွဲချုံမှုကအင်္ဂလန်ကိုကမ္ဘာဖလားပြိုင်ပွဲမှာနောက်ထပ်တစ်ချိန် quarter final မှာထွက်ခွာခွင့်ရရပါ major ပြိုင်ပွဲကြီးရောက်တိုင်းအင်္ဂလန်ဟာ quarter အဆင့်မှာထွက်ရတာကခုနှစ်ချိန်ပေါက်ဖြစ်ပြီးတော့သမိုင်းမှာအများဆုံးထွက်ရတာလည်းဖြစ်တယ်အင်္ဂလန်လွေးစင်အသင်းရဲ့နီးပြ Gareth Southgate အနေနဲ့နာဂတ်ကိုဆုံးဖြတ်ဖို့အချိန်တိုင်းတာတစ်ခုလိုအပ်တယ်လို့ဆိုထားပေမဲ့အင်္ဂလန်ရှုံးနိမ့်မှုအတွက်သူ့မှာအများကြီးတာဝန်ရှိတယ်လို့ဝန်ခံသွားခဲ့တယ်နယ်သာလန်အသင်းရဲ့နီးပြ Louis van Gaal ကလည်း Argentina ကို penalty ဆုံးဖြတ်မှာရှုံးနိမ့်ခဲ့ပြီးနောက်ယာတုကနှုတ်ထွက်သွားပြီဖြစ်ပါတယ် Louis van Gaal ကိုတိုင်ကကမ္ဘာဖလားပြိုင်ပွဲတစ်ခုအတွက်ဝင်ရောက်ကင်တွေခဲ့တာဖြစ်လို့သူကင်တွေတဲ့ကမ္ဘာဖလားပြိုင်ပွဲတမိုင်းတစ်လျှောက်မှာနယ်သာလန်ဟာမိနစ်90အတွင်းမှာလုံးဝမရှုံးခဲ့ပေမဲ့နောက်ဆုံးမှာတော့ပနဒီဆုံးဖြတ်မှာပဲအာဂျီနာကိုနှစ်ချိန်ရှုံးခဲ့တာပါ2014တုန်းကဆီမီဖိုင်နယ်မှာတစ်ချိန်ခု2022မှာควอเตอร์ไฟนอลမှာတစ်ချိန်ရှုံးခဲ့ပြီးတော့လူးစ်ဗာဟာကနယ်သာလန်လေဝေးစင်တင်နီးပြရာတုကနှုတ်ထွက်သွားခဲ့တာလည်းဖြစ်တယ်လူးစ်ဗာဟာနေရာမှာအရင်နီးပြဟောင်းဖြစ်တဲ့ရော်နယ်ကူမန်ကပြန်လည်တာဝန်ယူမှာဖြစ်တဲ့အတွက်နယ်သာလန်အသင်းကိုယူရို2024ပြိုင်ပွဲမှာရိုနယ်ကူမန်တကြောပြန်လက်တွဲတာဝန်ယူသွားမှာလည်းဖြစ်တယ်အာဂျင်တီးနားနဲ့နယ်သာလန်တို့ပွဲကစားတဲ့အချိန်တုန်းကအမေရိကန်ဂျာနယ်လစ်တယောက်ကလည်းမထင်မှတ်ပဲအသက်ဆုံးရှုံးသွားတယ် Grant ဆိုတဲ့အမေရိကန်ဂျာနယ်လစ်ကသတင်းယူရင်းနှလုံးဖောက်ပြီးတော့အသက်ဆုံးရှုံးသွားတဲ့အတွက်အင်္ဂလန်နဲ့ပြင်သစ်ပွဲမှာ FIFA တာဝန်ရှိသူတွေကသူ့အတွက်ဆူတောင်းမှုတွေပြုလုပ်ခဲ့ကြတယ်လို့ဖော်ပြထားသလိုဒီနေ့ကမ္ဘာဖလားပြိုင်ပွဲအတွက်စိတ်မကောင်းစရာသတင်းတရက်လည်းဖြစ်ပါတယ်ဒါအက်တလက်တီကိုမက်ဒရစ်အသင်းကတော့စပိန်လေဝေးစင်အသင်းကထွက်ခွာလာပြီးဖြစ်တဲ့နီးပြ Luis Enrique ကိုနီးပြဖြစ်
Kabu Chuba Nibare, Diego Simio Diniama Asato Chinebido, Luis and Igwe Gudrubeka Taka Tanidro, Nibia Ti Yadu Tua Chuba Mude Sati Pulo Nidalu Sutabare, Jaman Levisi Dingos on Gudmachi Mawen Noyagale, Kabakalapia Waga Twakwa Twake Bina, Tune Nemitazune Holy Twane Jemba, Skasi Yin Tayashi Twake Tua Anajunia Pibare, Rabore Yacha Chudwa de Sude Namawen Noyaga. The Bayern Munich thing yeah, let's say yeah, the Alongo. ရွေးချော်မှာဖြစ်တယ်လို့အတည်ပြုလိုက်ပါတယ်။ဘာယန်မြူနစ်အတွက်တော့ပရီဆိတ်ဂျာမိန်ရဲ့ချန်ပီယံလိဂ်ရှုံးထွက်ပွဲတွေကစားဖို့ရှိတဲ့အချိန်မှာစာဒီယိုမာနေကတုံးလာမန်ဝဲနော်ယာနဲ့လူကာစ်ဟန်နန်ဒက်ကရာသီကုန်ထိအနားယူပါလေဖြစ်တယ်။ဘာဆိုနာအသင်းကတော့ပေါ်တူဂီရဲ့ကွင်းလေကစားမှာရူဗင်ကိုစတင်ခေါ်ယူဖို့ကြိုးပမ်းနေပါတယ်။ဒီကစားမှာကဘာဆိုနာအသင်းကိုပြောင်းချင်တယ်လို့အေဂ
နေပါတယ်22နှစ်ရွယ်ရှိတဲ့ဒီအာဂျင်တီးနားကွင်းလက်စားမကဒီကမ္ဘာပလပြိုင်ပွဲမှာခြေစွမ်းပြရင်လီယိုနယ်စကာလိုနီအသင်းမှာပုံမှန်နေရာရရှိနေသလိုရီယယ်မက်ဒရစ်အသင်းကသူ့ကိုခေါ်ယူနိုင်ဖို့ကြိုးပမ်းနေတာပါ AC မီလန်အသင်းကတော့ချယ်ဆီအသင်းရဲ့လူငယ်တိုက်စစ်မှုအမန်ဒိုဘရိုယာကိုခေါ်ယူနိုင်ဖို့ကြိုးပမ်းမှုတွေပြုလုပ်နေရှိပါတယ်အမန်ဒိုဘရိုယာဟာဒီနေ့ရာသီကမှာချယ်ဆီအသင်းနဲ့6နှစ်သက်တမ်းတိုးထားတာဖြစ်ပေမဲ့ပုံမှန်ကစားကွင်းရဖို့မတိကြတဲ့အတွက်သူ့အနေနဲ့ AC မီလန်ကိုအငှားထွက်ကစားပွဲရှိတယ်လို့ဆိုထားတယ် AC မီလန်အသင်းကလည်းသူတို့ရဲ့ဝိုင်းရင်တိုက်စစ်မှုတွေနေရာပါအစားထိုးဖို့အတွက်အမန်ဒိုဘရိုယာကိုခေါ်ချင်နေတာလည်းဖြစ်တယ်မန်ချက်စတာယူနိုက်တက်ရဲ့နီပြာအရစ်တာဟာကကမ္ဘာဖလားပြိုင်ပွဲအတွင်းသူတို့အသင်းစပိန်မှာခြေစမ်းပွဲပြုလုပ်ခဲ့တဲ့အချိန်နှစ်ပွဲဆုံးရှုံးနေသွားပေမဲ့အသင်းအနေနဲ့တိုးတက်မှုတွေများစွာရှိလို့ကလပ်သင်းကကမ္ဘာဖလားပြိုင်ပွဲကပြန်လာမယ့်ကစားသမားတွေနဲ့အခြေချဖို့အတွက်အခုလိုမျိုးပွဲကစားဖို့လိုအပ်တယ်လို့ဆိုခဲ့ပါတယ်။ရလက်ပိုင်းနဲ့ performance ထက်အသင်းရဲ့ကစားသမားတွေပုံမှန် shape body ပြန်ရဖို့အတွက်အခုလိုမျိုးပြင်ဆင်မှုတွေပြုလုပ်နေသလို United အနေနဲ့လည်းစောင့်ရသည့်ဇူကွန်မှာကစားသမားအသစ်တွေဝယ်ယူဖို့ပြင်ဆင်ထားတယ်လို့လည်းဆိုထားတဲ့ Manchester United အသင်းကကမ္ဘာ့ဖလားပြိုင်ပွဲမှာခြေစွမ်းပြခဲ့တဲ့ Portuguese ရဲ့နောက်ခံလူ Diego Dalot ကိုတက်တန်းတိုးလို့မှာပါ။ရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးမဲ့သူ့ကိုနောက်ထပ်အပိုတစ်နှစ်ထပ်တိုးပြီးမှကလာရှိချာတက်တန်းတိုးသွားမယ်လို့ဆိုထားတယ်အာစနယ်သင်းကလည်းအားနည်းနေတဲ့တိုက်စစ်ပိုင်းအတွက်ဂျူဗန်တက်စ်ကဆာဗီယာတိုက်စစ်မှုဒူရှန်ဗလာဟိုဗစ်ကိုတာဂက်ထားနေပါတယ်ဂါဘရီယယ်ဂျေဆုကစေဘတ်နဲ့ဆက်နှစ်ပတ်ကြာအနာယူရမှာဖြစ်တဲ့အတွက်အာစနယ်သင်းကဒူရှန်ဗလာဟိုဗစ်ကိုတကြောပြန်စိတ်ဝင်စားတာဖြစ်လို့ပြောင်းရွှေ့ချေယူရို80လောက်ထိသုံးသွားဖို့ရှိတယ်လို့ဖော်ပြထားတဲ့အာစနယ်အသင်းအနေနဲ့လက်ရှိမှာဘိုင်ယန်မြူနစ်ရဲ့တောင်ပံကစားသမားလီရိုက်ဆာနေကိုလည်းလိုချင်တဲ့ဆာနေကဘိုင်ယန်အသင်းမှာပုံမှန်နေရာမရဘဲရုန်းကန်နေရတဲ့အတွက်သူရဲ့အနာဂတ်ကိုစဉ်းစားနေတဲ့အချိန်သူမန်ချက်စတာစီးတီးမှာလက်တွဲခဲ့မှုတဲ့မီခဲအာတီတာနဲ့လက်တွဲခြင်းတဲ့အတွက်အာစနယ်ကိုရွေးချယ်ဖွယ်ရှိတယ်ဆိုပြီးတော့ Daily Express မှာဖော်ပြထားတဲ့ချက်စီအသင်းကတော့ဂျူဗန်တက်စ်ကရောင်းထုတ်ဖို့ပြင်ဆင်နေတဲ့ Western McKennie ကိုလိုချင်လျက်ရှိပါတယ်24နှစ်ရွယ်ရှိတဲ့ American ကွင်းလယ်ကစားသမားကိုဂျူဗန်တက်စ်ကပေါင်26တန်းတက်မှတ်ထားပြီးတော့ချက်စီအသင်းကသူ့ကိုလိုချင်နေတာလည်းဖြစ်တယ်ချက်စီအနေနဲ့လက်ရှိမှာတော့ Inter Milan ရဲ့နောက်ခံလူ Dansel Danfri ကိုလည်း target ထားနေတယ်ဒီစားမကကမ္ဘာ့ဖလားပြိုင်ပွဲမှာအကောင်းဆုံးခြေစွမ်းပြခဲ့သလိုပြီးခဲ့တဲ့နှစ်ကမှ PSV ကနေပေါင်30နဲ့ပြောင်းရွှေ့လာသူလည်းဖြစ်တယ်ချက်စီဘက်ကသူတို့ရဲ့ညာနောက်ခံလူအပိုင်းအတွက် Dansel Danfri ကို target ထားနေတဲ့အချိန် Inter Milan ကတော့သူတို့ကစားမကို Euro 50ထိတက်မှတ်ထားတာလည်းဖြစ်တယ် Inter Milan ရဲ့နောက်ခံလူ Bastoni ကိုTottenham Hotspur ကခေါ်ယူဖို့ကြိုးပမ်းခဲ့တဲ့အကြောင်းကစားမကအတည်ပြုခဲ့တယ်။ပြီးခဲ့တဲ့နွေရာသီတစ်လျှောက်လုံးမှာ Antonio Conte ဟာသူ့ကိုဆက်သွယ်ခဲ့ပြီးသူနဲ့ပြန်လည်လက်တွဲဖို့နဲ့ Sporting ကိုလာဖို့ကမ်းလှမ်းခဲ့ပေမဲ့ကစားမကိုယ်တိုင်က Inter Milan မှာနေဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုထားပါတယ်။ Lagazeta dello Sport ရဲ့အဆိုအရ Bastoni က Conte နဲ့လက်တွဲချင်ပေမဲ့ City ကထွက်ခွာသွားဖို့ကိုဆိုယူနေတဲ့အတွက်အီတလီမှာဆက်နေဖို့ဆုံးဖြတ်တယ်လို့ဆိုထားပါတယ်။ Tottenham Hotspur အသင်းကကမ္ဘာ့ဖလားပြိုင်ပွဲအပြီးပြန်လာမယ့် Harry Kane တို့ဆုံးတို့ Richarlison နဲ့ဒန်ယာကပြန်ကောင်းလာမယ့် Dejan Kulusevski တို့ပုံမှန်ကြားထားမှုပြေဝမှုနဲ့ Brentford နဲ့ပွဲကိုပါဖို့မျှော်လင့်လျက်ရှိတယ်။လက်ရှိအချိန်တွေကအင်္ဂလန်ရော Brazil ရောက Quarter Final ကထွက်ခွာသွားပေမယ့်လက်ရှိမှာတော့ Tottenham Hotspur နဲ့ Croatia အသင်းကစားသမား Ivan Perisic ရဲ့ Hugo Lloris တို့နောက်ဆင့်တက်သွားတဲ့အတွက်ဒီစားသမားတွေကိုတော့ဆုံးရှုံးအောင်မယ်လို့ဆိုထားပါတယ်။ Aston Villa အသင်းရဲ့နီပြာအူနိုင်အမေရိကကွင်းလယ်ကစားသမား Philippe Coutinho ကိုရောင်းထုတ်တော့မှာပါသူ့ဘောကိုကမ်းလှမ်းလာတဲ့ကမ်းလှမ်းမှုတွေကိုလက်ခံစဉ်းစားသွားပြီးတော့မကြာမီချိန်တွင်ရောင်းထုတ်သွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားတဲ့ပါအလုံးကျေးဇူးတင်ပါတယ်ရီလိုဘုံအောင်ရမြည်